ဒီတော့ကျွန်တော်တို့ဒီ Nubia Z50 Ultra full review လေးပေါ့နော်ဆိုတော့ကိုလူလူခုနကကြည့်သွားတဲ့ video clip ကကျွန်တော်တို့ဒီဖုန်းမှာပါတဲ့ကင်မရာနဲ့အစအဆုံးရိုက်ထားပေးတာအဲ့တော့ဒီဖုန်းလေးကကင်မရာကိုဦးစားပေးတဲ့ဖုန်းတွေတဲကဒါတလုံးပဲလို့ပြောရမှာပေါ့နော်အဲ့တော့ဒီဖုန်းမှာကကင်မရာဘိုင်းအဖြစ်တခြားအပိုင်းတွေမှာဆိုလို့ရှိရင်ဟောအားသာချက်အားနည်းချက်တွေဒီလိုနည်းရှိမယ်ဆိုတော့ကျွန်တော်ဒီ video မှာအစအဆုံးပြောသွားပြီမယ်โอเคဆိုတော့ကျွန်တော်စကားအပူလေးပြောတော့အခုပဲစလိုက်အောင်ကျွန်တော်တို့ကို review နဲ့ထောက်ပြမိတာတော့ Vegan Wine Mandalay ပဲဖြစ်ပါတယ်ဆိုတော့ Vegan Wine Mandalay မှာဆိုလို့ရှိရင်ဒီကို official မဝင်တဲ့ကွက်ပြောက်ဖုန်းတွေတော်တော်များများအဲ့ဒီမှာရတာမလို့ကုလူတို့အနေနဲ့ကျွန်တော်တို့ Sharper ဖုန်းတွေကိုစိတ်ဝင်စားရဆိုလို့ရှိရင် Vegan Wine Mandalay page ကိုတစ်ချက်တော့ကြည့်ကြည့်ပါမမားပါဘူးနောက်ပြီးတော့မှ gaming ဖုန်းနဲ့ပတ်သက်တဲ့ accessory တွေလည်းတော်တော်များစုစုနေနေရှိပါတယ် page link ကိုလည်းကျွန်တော် description မှာပေးထားပါတယ်အရင်ဆုံးကျွန်တော်တို့ဒါဒီဇိုင်းပိုင်းကနေစပြီးတော့မှပြောရမယ်ဆိုလို့ရှိရင်တော့သူကလုံးဝ၄000ဆက်ဆက်ဒီဇိုင်းပေါ့နော်အဲ့တော့ကျွန်တော်အရင်တုန်းက review လုပ်ခဲ့ပူးတဲ့ဒီ Nubia Remagen 8 Pro Plus gaming phone တွေကသူကခက်စင်စင်ပဲပေါ့ဗျာနောက်က back cover ဒီဇိုင်းကလွဲလို့ပေါ့နော်ရှေ့မှာတုံးထားတဲ့ display ဆိုလို့ရှိရင်လည်းဒါအတူတူပဲ၄000ဆက်ဆက်ဒီဇိုင်းတွေမှာပါတယ်အဲ့တော့ကကျွန်တော်ဒီ Remagen 8 Pro Plus တုန်းကကျွန်တော် gaming phone ဖြစ်တဲ့အတွက်ကြောင့်လို့ဒီ trigger တွေပါတယ်နောက်ကကင်မရာဆိုလို့ရှိရင်လည်းသူ့ရဲ့ပုံစံကတမျိုးပေါ့နော်အဲ့တော့တချို့လူတွေကကျွန်တော်ပြောကြတယ် gaming ကိုတော့ဦးစားပေးပြီးမှသုံးကျင်တယ်ဒါပေမဲ့ကင်မရာဘိုင်းမှာလည်းပုံပြမလာကောင်းတာလေးကိုလည်းလိုချင်တဲ့လူတွေရှိတယ်အဲ့တော့တချို့ကျတော့ဒီ gaming phone ကိုကြိုက်ပင်မဲ့ gaming features တွေအဲ့လို trigger တွေပါရင်းညာနေမျိုး design တွေပါရင်းညာမျိုးကိုမကြိုက်တဲ့သူတွေအတွက်ကဒီ Nubia Z50 Ultra ကရွေးချယ်မှုတစ်ခုဖြစ်တာပေါ့နော် design နဲ့ပတ်သက်ပြီးဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့လုံးဝ400ဆက်ဆက်ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ဒီလို400ဆက်ဆက် design ကိုကျွန်တော်ရဲ့ personal option အရတော့ကျွန်တော်ကသဘောကျတယ်ကြိုက်တယ်ဘာကြောင့်လဲဆိုတော့ unique ဖြစ်လို့ရဘေးကခုံးနဲ့လုံးနဲ့ဆိုတဲ့ phone တွေကကျွန်တော်တို့က market ထဲမှာတော်တော်များများရှိနေတော့ကျွန်တော်တော့အားနည်းနည်းလေးယိုးလာတယ်ပေါ့နော်အဲ့တော့ဒီလို400ဆက်ဆက်ဒီဇိုင်းလေးတွေကျွန်တော်ဒီနောက်ပိုင်းမှာပို့ပြီးတော့မှာတိုက်ဖြစ်တယ်ဒါပေမဲ့ကိုလိုနေနေတချို့လူတွေအတွက်ကဒီ400ဆက်ဆက်ဒီဇိုင်းဆိုတာကလက်ထက်မှာကင်ရတဲ့အနေထားမှာနည်းနည်းလေးဒီထောင်းနေလို့ဒီဘက်ဘေးတွေတော့လက်ထက်မှာလာပြီးတော့မှထောက်တာလေးတွေရှိဥပမာကျွန်တော်ဒါဂိမ်းဆိုးတဲ့အခါမှာဆိုလို့ရှိရင်လေဒီထောင်းနေရအောက်ဘက်ထောင်းနေလာပြီးတော့မှဒီလက်ဖမောကိုထောက်နေရမျိုးတွေရှိကြကြကင်ပြီးတော့မှဥပမာကိုကအရန်ကိုဂိမ်းဆိုးတဲ့အခါမှာ sensitive ဖြစ်တဲ့သူလက်ကိုအရန်ကိုအားနဲ့ဖိကင်တက်တဲ့သူဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလက်ရဲ့ဒီနေရာလေးတွေမှာဆိုလို့ရှိရင်တော့အချိုင်လေးတွေပါလေးပြီးကြံနေတာတွေရှိတယ်နည်းနည်းလေးပိန်နေနည်းနည်းလေးတော့ခံစားရတာမျိုးလေးတွေပေါ့နော်ဆိုတော့အဲ့ဒါလေးတွေကတော့ဒီ400ဆက်ဆက်ဒီဇိုင်းလေးကိုမကြိုက်တဲ့သူတွေတကနည်းနည်းစိတ်အနှောင့်အယှက်ဖြစ်နေမယ်ဗျဒါလေးတစ်ချက်ပေါ့နော်ပြီးတော့ဒီဒီဇိုင်းမင်းနဲ့ပတ်သက်ပြီးတော့ကျွန်တော်လုံးဝအကြိုက်ဆုံးအပိုင်းတော့ဒါကအရှင် Remagen 8 Pro Plus မှာခဲ့တဲ့ကြိုက်ခဲ့တဲ့ဒီရှေ့ကလုံးဝ Full View Display ပဲပေါ့နော် No Notch No Pan Host လုံးဝဒီ Under Display ကင်မရာကလည်းလုံးဝကိုဒီမှာပျောက်နေတာလေးကဒီဖုန်းနဲ့ပတ်သက်ပြီးတော့မှဒီရှေ့ကကြည့်လိုက်မယ်ဆိုလို့ရှိရင်ဆွဲဆောင်မှုတစ်ခုပဲလို့ပြောရမှာပေါ့ကျွန်တော်ဒီကြောဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်းသူ့ရဲ့ကင်မရာဆက်ရှင်ကဒါလုံးဝအကြီးပဲပေါ့နော်အဲ့တော့အဝေးကနေကြည့်လိုက်မယ်ဆိုတာနဲ့ဒီဖုန်းဒီကင်မရာကိုဦးစားပေးထားတဲ့ဖုန်းမှတန်းပြီးတော့မှတည်တာတဲ့အချက်ထဲမှာဒီဒီဇိုင်းလေးလည်းပါတယ်ပေါ့နော်ဆိုတော့ဒီကင်မရာမှာဆိုလို့ရှိရင်လည်းသူ့ရဲ့အဓိက main lens ဖြစ်တဲ့ 35mm နဲ့ဒီ 85mm lens တစ်ခုကိုသူကအနီရောင်အဝိုင်းလေးဝိုင်းထားပေးသေးတယ်ပေါ့နော်ဆိုတော့အဲ့ဒါကိုပြောမအောင်ဒီ power button မှာဆိုလို့ရှိရင်လည်းသူကအနီရောင်နဲ့ပဲလုပ်ထားပေးတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဗျာဒီဇိုင်းမှာဆိုလို့ရှိရင်ဒါကလုံးဝ attention to detail လောက်ထားပြီးတယ်လို့ဒါပြောလို့ရတယ်အဲပြီးတော့သူရဲ့ဒီဘေးပေါင်ကိုကျွန်တော်ဒါပက်လေးကိုကြီးလိုက်မယ်ဆိုလို့ရှိရင်တော့ဒီအနံ့အောင်အစင်းချောင်းလေးတွေအများကြီးပါတော့တွေ့မကျွန်တော်ရည်ကြီးရဆိုလို့ရှိရင်တော့10ခုလောက်ပါတယ်ပေါ့နော်အဲ့တော့ရုပ်တရက်ကြီးလိုက်မယ်ဆိုလို့ရှိရင်မျက်စိထဲမှာနည်းနည်းတော့ဘေးဘက်မှာကရှုပ်နေတယ်လို့တော့ဖြစ်တာပေါ့နော်ဒါပေမဲ့လည်းအဲ့ဟာကကျွန်တော်တို့ကဒါ line ဆွဲရာကောင်းအောင်လုပ်ပြီးတော့ network antenna ဒီ external bar လေးတွေပေါ့နော်ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့မှတော့ line ကြတာဖြစ်တာတွေနဲ့ပတ်သက်ပြီးကျွန်တော်3နဲ့တော့6လုံးမှာတော့မကြုံအောင် line ဆွဲရာတော်တော်လေးကိုဒါကောင်းတဲ့ထဲမှာပါတယ်လို့ပြောလို့ရတယ်weight အနေနဲ့ဆိုလို့ရှိရင်တော့ 283g အထူးအနေနဲ့ဆိုလို့ရှိရင်ဒါက 8.3mm မှာရှိတယ်။ဆိုတော့ဒီဖုန်းကလက်ထက်မှာပြောမယ်ဆိုလို့ရှိရင်တော့နည်းနည်းတော့ weight ကစစ်စစ်ပိုင်ပိုင်နဲ့လေးလေးပင်ပင်နဲ့ခံရတဲ့ဖုန်းတစ်လုံးပဲပေါ့နော်။အဲ့တော့ပြောမယ်ဆိုလို့ရှိရင်ဒီ 200g out တုံးထားတဲ့ဒီဖုန်းတွေလေးကိုခံရတယ်ဆိုလို့ရှိရင်တော့ဒီ 298g ဆိုတဲ့ဖုန်းကိုခံရလို့ရှိရင်နည်းနည်းလေးလက်ထက်မှာလေးတယ်ဆိုပြောမှဒါခံစားရလိမ့်မယ်ပေါ့နော်။အဲ့တော့သူရဲ့ဒီဇိုင်းပိုင်းကပြောရမယ်ဆိုလို့ရှိရင်တော့ဖုန်းကလုံးဝကိုတာ unique ဖြစ်ပြီးတော့မှခံရတဲ့အရာသာဆိုလို့ရှိရင်လည်း premium sound နဲ့ flashing phone mount တန်းပြီးတော့မှ data စီတဲ့အနေထားမှာရှိတယ်ပေါ့နော်။ Okay ဆိုတော့ဒါတော့ဒီဇိုင်းပိုင်းပေါ့နော်။ဆက်ပြီးတော့မှသူရဲ့ display ဘက်ကိုကြည့်အောင်။အဲ့တော့သူမှသုံးထားပေးတဲ့ display ကကျွန်တော်အရင်တုန်းက review လုပ်ခဲ့ပူးတဲ့ဒီ Nubia Remagen 8 Pro Plus မှာသုံးထားတဲ့ display နဲ့ကတော့အတူတူပဲပေါ့နော်။အဲ့တော့ ZTE နဲ့
BOE ဆိုတဲ့ China ဒီ display company တခုเนี่ยပေါင်းပြီးတော့မှဒါသူတို့ထုတ်ထားပြီးတာ AMOLED display ကိုမှ 1 billion color 120 hertz refresh rate နဲ့ brightness နဲ့အများဆုံးဒါ 1500 nits ရမယ်ပေါ့เนาะ resolution အနေနဲ့ကတော့ဒါ Full HD plus ထိရတယ်အဲ့တော့ဒီ display မှာကအားသာတဲ့အချက်တွေကိုပြောရမယ်ဆိုလို့ရှိရင်ဘေးက battery ချင်းနေအကုန်လုံးကလုံးဝကိုဒါညီနေတဲ့အချက်ရယ်ပြီးလို့ရှိရင်ဒီ Neo Vision Under Display Camera လို့ခေါ်တဲ့သူတို့ရဲ့ဒီ Under Display Camera လုံးဝကိုပျောက်နေတဲ့အချက်ကဒီ display ကိုကြည်တိုင်းမှာဘယ်လိုဖြစ်လဲဆိုလို့ရှိရင်တော့စိတ်ချမ်းသာစရာကောင်းတယ်ပေါ့เนาะအဲ့တော့ဒီ display နဲ့ကကျွန်တော်တို့က movie တွေပဲကြည်မလားပြီးလို့ရှိရင်ကျွန်တော်တို့ဒီ game ဆော့မလား game ဆော့မယ်ဆိုလို့ရှိရင်လည်း display area ကကျယ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ down ဘက်မှာဆိုလို့ရှိရင်တခြား phone တွေမှာမမြင်ရတဲ့ hidden area လေးတွေကိုဒီလို phone မှာမြင်ရတဲ့အတွက်ကြောင့်ကျွန်တော်တို့ gaming mode မှာဆိုလို့ရှိရင်ဒီ display ကကြည်ရတာတော်တော်လေးကိုအဆင်ပြေတယ်ထဲမှာပါတယ်ပြီးတော့ color အနေနဲ့ဆိုလို့ရှိရင်လည်း color shift ဖြစ်တာတွေပြီးလို့ရှိရင် color ကြီးရလွဲနေတာမျိုးတွေမဟုတ်ပဲねကြည်ရတာတော်တော်လေးကို color မျိုးမှာဆိုလို့ရှိရင်လည်းဒါကောင်းနေတယ်မှာပါတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါတွေတော့ကောင်းလာတော့ဟုတ်ပြီဒါပေမဲ့သူ display ဘက်မှာဆိုရှင်လည်း compromise ဖြစ်သွားတဲ့အပိုင်းလေးတချို့ရှိတယ်ဗျအဲ့ဒါကတော့ compromise ဖြစ်ချင်လို့လုပ်ချင်လို့တော့မဟုတ်ဘူးဖြစ်တဲ့နဲ့အတွက်ကြောင့်လို့ဖြစ်သွားလို့ကျွန်တော်မြင်တယ်ဘာကြောင့်လဲဆိုလို့ရှင်အဲ့ဒါက under display camera ထည့်ထားတဲ့အတွက်ကြောင့်ကျွန်တော်က resolution အနေနဲ့ဆိုရှင်လက်ရှိမှာကဒါ full hd plus ထိပဲရတာကလည်းဒီလိုချက်ချင်းပါတယ်ပြီးလို့ရှိရင် peak brightness အနေနဲ့ဆိုလို့ရှင်လည်း1500 nits ထိတာပြောရဲဆိုပေမဲ့တကယ်အရန်ကိုလက်ရှိနေအောင်အရန်ပြင်းနေနေမျိုးမှာဆိုလို့ရှိရင်ကျွန်တော်အောက်တော့မှာတုံးမယ်ဆိုလို့ရှိရင်က full brightness ထားရဲဆိုရင်တော့မနည်းနည်းလေးပေါ့နော်ကျက်စက်နည်းနည်းလေးကြည့်ရတာကတိတ်ပြီးတော့မှမရှင်းလင်းတာအပိုင်းလေးတွေရှိရပါတော့အဲ့တော့ပြောမယ်ဆိုလို့ရှိရင်ဗျာဒီ resolution က 2K ပြီးလို့ရှိရင်ဒီ peak brightness အနေနဲ့ဆိုလို့ရှိရင် 1800 nits လောက်ထိတာဒါပါမယ်ဆိုလို့ရှိရင်တော့ဒီ display နဲ့ပတ်သက်ပြီးတော့မှတော့ကျွန်တော်တို့ကဘာမှကိုအပြစ်ပြောစရာမရှိရတဲ့အနေအထားဖြစ်သွားမှာပေါ့နော်โอเคဒါတော့သူ့ရဲ့ display ပိုင်းပေါ့အဲ့တော့ဆက်လက်သူ့ရဲ့ဒီ Neo Vision Under Display Camera နဲ့ပတ်သက်ပြီးတော့မှပြောကြတာပေါ့နော်ဆိုတော့ Under Display Camera ဖြစ်တဲ့ကြောင့်မလို့ဒီမှာတော့၃ဘက်ကိုပျောက်နေတယ်မိုက်တယ်ဒါပေမဲ့ပုံဖက်ဒီမှာကျတော့ဒီနည်းနည်းလေးပေါ့နော်ဒီလိုအပ်တာလေးတွေရှိနေသေးတယ်ဘာကြောင့်လဲဆိုတော့အခြေအနေပေါ်မှာ Multi View မှာသူ့ရဲ့ပုံဖက်တွေက Reset တွေကပြောင်းလဲမှုတွေရှိနေတာပေါ့နော်အဲ့တော့ဒီ Under Display ပါတဲ့ကင်မရာပါတဲ့ဖုန်းချင်းမဲကျွန်တော်တို့ဒါပုံဖက်တွေကိုရှင်ကြည့်မယ်ဆိုလို့ရှိရင်တော့ဒီပုံဖက်တွေကဒါကအဆင်ပြေတယ်ကောင်းတယ်လို့ပြောလို့ရတယ်ဗျဒါပေမဲ့ကျွန်တော်တို့လက်ရှိမှာပုံမှန်ရိုးရိုး selfie ကင်မရာပါတဲ့ဖုန်းတွေနဲ့ရှင်ရကြည့်မယ်ဆိုလို့ရှိရင်တော့ဒါလိုအပ်ချက်တွေရှိသေးတယ်ပေါ့နော်နောက်ပိုင်းကျလို့ရှိရင်တော့ဒါက development ဖြစ်လာဖို့တော့ကျွန်တော်တို့မျှော်လင့်ပါတယ်ဗျအဲပြီးတော့လည်းပြောမယ်ဆိုရင်ကျွန်တော်တို့အနေနဲ့ကတစ်ခုကိုလိုချင်ရင်တစ်ခုကိုပေးဆက်လိုက်ရတယ်ဆိုတာလေဒီအပိုင်းလေးမှာလည်းဒါပါတယ်လို့ပဲကျွန်တော်ကတော့အမြင်တယ်ပေါ့နော်ဆက်ပြီးတော့မှသူရဲ့နောက်မှာပါတဲ့ main camera အကြောင်းကိုပြောရမယ်ဆိုလို့ရှိရင်တော့နော်ဆိုတော့ဒီမှာတော့ကျွန်တော် specification တွေထပ်ပြီးတော့မှမပြောပြတော့ကျွန်တော် first impression မှာလည်းဒါပြောပြီးသွားပြီဆိုတော့ပေါ့နော်အဓိက portrait တွေကိုပြောပြမယ်ဆိုတော့ portrait တွေကိုကြည့်ရတာဆိုလို့ရှိရင်တော့ဒီအလင်းရောင်ကောင်းကောင်းရတဲ့အချိန်မှာဆိုချင်တော့ဒီ skin tone တွေပါတယ်တော့လုံးဝ share ပဲကြည့်ရတယ်တော့လေးကိုလာတဲ့ထဲမှာပါတယ်ဗျဒါပေမဲ့တခုရှိတာကအဲ့ဒီ focus ကတခါတခါတော့တိုင်ပတ်တက်တယ်ဗျပြောမယ်ဆိုရှင်ပါလဲဆိုတော့တစ်ချက်ချက်မှာဆိုလို့ရှိရင်လူကိုမဖြတ်ပဲနဲ့အဲ့ focus ကတခြားကိုတော်တော်ပြီးမှဖြတ်နေတဲ့အခါမျိုးလေးတွေကရှိတယ်ပေါ့နော်အမြဲတမ်းကြီးတော့မဟုတ်ဘူးတစ်ချက်တစ်ချက်မှာပါပေါ့နော်အဲ့တော့ကကျွန်တော်ဒီ portrait mode ရိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီ object ကိုဒါ focus ထောက်ပြီးရိုက်တာထက် point နဲ့ shoot ရိုက်တာနည်းနည်းပို့ပြီးတော့မှကောင်းတယ်လို့ကျွန်တော်ခံစားရတယ်အပြင်တော့အဲ့ဒီပြုံမှောက်ကြောင့်ဒီ white balance အနေနဲ့ဆိုလို့ရှိရင်လေ AI ဖွင့်ပြီးတော့မှရိုက်တာကပုံမှန်တယ်လို့ကျွန်တော်ခံစားရတာပဲအဲ့တော့ဆက်ပြီးတော့မှဒီ 14mm ultrawide lens နဲ့ရိုက်မယ်ဆိုလို့ရှိရင်တော့ပုံထွက်လေးတွေက ultrawide lens တွေရဲ့ထုံးစံအတိုင်းပဲ skin tone လို့ color လို့ contrast တို့လည်းနည်းနည်းလေးတော့ညော့သွားတယ်ပေါ့နော်ဒါပေမဲ့လည်းကြည့်လို့တော့ကောင်းတဲ့ထဲမှာပါသေးတယ်လို့ပြောလို့ရပါတယ်ဗျဒီ low light မှာဆိုလို့ရှိရင်အရန်ကိုအလင်းရောင်အားနေတယ်ဆိုလို့ရှိရင်တော့သူက noise လေးတော့နည်းနည်းတော့တက်တယ်အဲအလင်းရောင်လုံလုံတော့ရတယ်ဆိုလို့ရှိရင်တော့ပုံထွက်လေးတွေကဒါအဆင်ပြေတယ်မှာပါပါတယ်ဆိုတော့ဆက်ပြီးတော့မှဒီ portrait ပုံတွေကြောင့်လာကြည့်လိုက်မယ်ဆိုလို့ရှိရင်တော့ပုံထွက်လေးတွေကကြည့်လို့ကောင်းတယ်လာတယ်မှန်တယ်ဒါပေမဲ့ကျွန်တော်တို့ဒါတေချာလာကြည့်မယ်ဆိုလို့ရှိရင်တော့ဒီ HDR ကိုเนาะအရင်ကစွဲတင်ထားလို့တော့ခံစားရတယ်ကျွန်တော်ရှိတာပေါ့เนาะအဲ့တော့ဒီနေရာမှာကျွန်တော်ကြိုက်တာကိုပြောမယ်ဆိုလို့ရှိရင်တခြားဖုန်းတွေလည်းမျိုးမျိုးမဟုတ်ဘဲねသူကဒီ skin retouch ကိုသူ auto လုပ်ပြီးတယ်ဒါပေမဲ့ auto လုပ်ပြီးတဲ့အနေထားမှာဆိုလို့ရှိရင်လည်း low end တော့ပဲလုပ်ပြီးမှာလုံးဝ over ဖြစ်ပြီးတော့မှာ makeup တွေလုံးဝကို over makeup ပုံစံမျိုးဖြစ်သွားတာမျိုးပေါ့เนาะဆိုတော့အဲ့ဒီချက်ကလည်းကျွန်တော်တဘောကြတဲ့အချက်မှာဒါပါတယ်အဲ့ဆက်ပြီးတော့မှဒီ 15mm နဲ့ရိုက်မယ်ဆိုလို့ရှိရင်တော့ဒီ skin tone ကလုံးဝကိုဒါ neutral sun နဲ့ဘက်ကိုသွားရတယ်ပေါ့နော်အဲ့တော့ကိုလူကလာဒီ skin tone ကို neutral sun ကိုကြိုက်တယ်ဆိုလို့ရှိရင်တော့ 15mm ကအကောင်းဆုံးဖြစ်ပါလိမ့်မယ်ပေါ့နော်အဲ့တော့ bokeh ကောင်းတာကိုကြိုက်တယ်ဆိုလို့ရှိရင်တော့ကိုလူနေနေက 85mm က bokeh ကောင်းကောင်းလေးမျိုးကိုသွားထုတ်ပေးနိုင်တယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာဆိုလို့ရှိရင်လည်း sun style တော့မဟုတ်ဘူးဗျတချို့ sense တွေမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ 85mm နဲ့ရိုက်တာတော့မှသူက AI က auto လုပ်ပြီးလို့လားတော့မသိဘူးပေါ့နော်ဒီ bokeh ကမဝင်နဲ့ပုံထွက်လေးရလာရှိတယ်ပေါ့เนาะဆိုတော့အများသောအားဖြင့်ပုံတွေကတော့ဒါ bokeh ဝင်ပါတယ်ပေါ့เนาะကြည့်ရတဲ့အနေအထားမှာလည်းတော်တော်လေးဟိုဒါကောင်းတဲ့ပုံထွက်လေးတွေထွက်တယ်ဗျာပြောမယ်ဆိုရင်ကျွန်တော်ဒီ 85mm ရဲ့ cropping ကိုလည်းကျွန်တော်အရင်ကဒါကြိုက်တဲ့ထဲမှာပါတယ်အဲဆက်ပြီးတော့မှဒီ 180mm နဲ့တော့ရိုက်မယ်ဆိုလို့ရှိရင်တော့ဒီကင်မရာက 5x လောက်ဖြစ်သွားပြီပုံမှန်လည်းကျွန်တော်ပြောမယ်ဆိုရင်တော့ 5x လောက်ဖြစ်သွားပြီဆိုတော့ကျွန်တော်တို့object နဲ့ကျွန်တော်တို့ဒီကင်မရာနဲ့ကနည်းနည်းတော်တော်လေးကိုခွာပြီးတော့မှရိုက်ရတယ်ရိုက်နေဆိုလို့ရှိရင်အနေအထားမှာမျက်နှာတွေပါတယ်ကျွန်တော်ဒီတက်မယ်ရိုက်မယ်ဆိုလို့ရှိရင်မျက်နှာကိုလည်းကျွန်တော်ဒါအလင်းအောင်ရတဲ့ဘက်ကိုထားပြီးတော့မှရိုက်မယ်ဆိုလို့ရှိရင်အဆင်ပြေတယ်ဒါပေမဲ့မျက်နှာပေါ်မှာအရေးကြောက်ရတယ်စမင်းဒီပါတယ်အဲ့လိုမျိုးကွဲဝါးနေနေထားဆိုကျွန်တော်မျက်နှာကနည်းနည်းလေးတော့ဖွယ်သွားပြီးမှဒီတိတိနည်းနည်းလေးကျသွားရည်တော့ရှိတယ်ပေါ့နော်
အဲ့ဆက်ပြီးတော့မှဒီလိုလိုက်အနေထားမှာနိုင်မုန်းနဲ့ရိုက်မယ်ဆိုလို့ရှိရင်တော့ပုံထည့်လေးတွေကဒါကာလာလေးတွေလည်းကောင်းတယ်လို့ကြည့်ရတယ်တော်လေးကိုလာရတယ်မှာပါရဗျ။ဒါပေမဲ့ကျွန်တော်တို့ဒါ zoom ဆက်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီတီလေးတွေတော့နည်းနည်းတော့ယော့သွားတာပေါ့နော်။ဆိုတော့ဒါလည်းပြောမယ်ဆိုလို့ရှိရင်တော့ noise reduction ရောက်တာဖြစ်ပါလိမ့်မယ်။အဲ့တော့ zoom ဆက်ပြီးမကြည့်ဘူးဆိုလို့ရှိရင်တော့ဒါတော်တော်လေးကိုဒါအဆင်ပြေတဲ့ပုံထည့်လေးတွေရတယ်ပေါ့နော်။အဲ့တော့ overall အနေနဲ့ဒီဖုန်းကဒီလိုလိုက်တော့ဆိုလို့ရှိရင်လည်းဒါတော်တော်လေးကိုဒါကောင်းတဲ့ကင်မရာဖုန်းတစ်လုံးလို့ဒါပြောလို့ရပါတယ်ပေါ့နော်။ဒီမှာပြောစရာတစ်ချက်ရှိတာကကျွန်တော်တို့က night mode ပြောင်းလိုက်မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီ lens တွေပါတွေ change ဖို့အတွက်ကဘယ်ဘက်တောင်ကိုရောက်သွားတယ်ဘယ်ဘက်တောင်ကိုရောက်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ်တန်နေတော့ကတော့သိပြဿနာမရှိဘူးသူဒီတိုင်းပဲ lens ကို change ပြီးတော့မှကောက်ရလိမ့်လို့ရတယ်ပေါ့။ဒါပေမဲ့ကျွန်တော်ညာတန်နေတော့ကတော့100%သုံးပေါ့နည်းနည်းခတ်သွားတယ်ဘယ်လက်ကပါပြီးတော့မှသွားပြီး change မှပဲရမယ်အနေထားမျိုးပေါ့နော်။ဆိုတော့ဒါကပြောမယ်ဆိုလို့ရှိရင် night mode နဲ့ရိုက်မယ်ဆိုလို့ရှိရင်အဲ့ဒီ using experience လေးတော့နည်းနည်းတော့စကားပြောစရာရှိတာပေါ့နော်။အဲ့တော့ဒီဖုန်းနဲ့ပတ်သက်ပြီးတော့မှဒီကင်မရာဘိုင်းကို overall ပြောရမယ်ဆိုလို့ရှိရင်တော့ဒီဓာတ်ပုံချိန်ပြီးသွားတဲ့အခါမျိုးမှာဆိုလို့ရှိရင် saturation နေတာ color တွေပါတယ်အများကြီးကျွန်တော်ဒါကောက်တင်တော့မျိုးမဟုတ်ဘဲနဲ့အပြင်ကဒီ natural color အတိုင်းအမှန်တိုင်းထွက်လာလေလို့တော့ဒါဘောကြတယ်ပေါ့နော်အဲ့တော့ကင်မရာကောင်းတဲ့ဖုန်းတစ်လုံးဆိုတော့ဒါလုံးဝကိုဒါလက်ခံလို့ရတဲ့အနေအထားမှာရှိတယ်အဲဒါပေမဲ့လည်းဒီကင်မရာကောင်းတဲ့ဆိုပေမဲ့လည်းဒီဈေးထက်မှာကျွန်တော်ကရွေးချယ်စရာလေးတွေကရှိနေပြန်ရောဥပမာပြောမယ်ဆိုလို့ရှိရင်ဒီ iPhone 14နဲ့ 14 Pro လည်းရှိတယ်သူတို့နေ့ကျတော့ကျွန်တော်ကဓာတ်ပုံဘိုင်းကနည်းနည်းရှင်းဖို့ခက်တယ်လို့ဒီအထူးသဖြင့်တော့ဗီဒီယိုထဲမှာနည်းနည်းပို့ပြီးတော့မှခက်တယ်။အဲဆက်ပြီးတော့မှကျွန်တော်ဒါထပ်ပြီးတော့မှရှင်းကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီထွက်ထလာမကြသေးဘူးဖြစ်တဲ့ဒီ Xiaomi 13 Ultra ဆိုလို့ရှိရင်သူနဲ့ကောင်းကောင်းရှင်းလို့ရတာ rival phone ဆိုတော့ဖြစ်နေတယ်လို့ကျွန်တော်တော့ဒါမြင်တာပဲပေါ့နော်။ဆက်ပြီးတော့မှဒီ performance ဘိုင်းကိုပြောရမယ်ဆိုလို့ရှိရင်တော့သူ့မှာတုံးထားပေးတာက Snapdragon 8 Gen 2ကိုတုံးထားပေးတယ်။ဆိုတော့ Gen 2အကြောင်းကိုတော့ခုလိုလိုဒါတီးလောက်ပြီပေါ့နော်။အခုတော့ဆိုရင်အများကြီးဖြေတူတူပြောစရာမလိုလောက်ဘူးပေါ့နော်။ဆိုတော့ကြိုက်တဲ့ game လားကြိုက်တဲ့ application လားကောက်တင်ပြီးတော့မှစော့ယုံပဲ။ဆိုတော့ Genshin Impact လို့ game မျိုးဆိုရင်တော့မှတော့ဒီ FPS နေက59 58ပတ်ဝန်းကျင်မှာပဲတွားရဲဆိုတော့ကျွန်တော်ဒီ gaming experience ကဒါလုံးဝကိုကောင်းတဲ့ထဲမှာပါတယ်လို့ပြောလို့ရတယ်ဗျာဒါပေမဲ့တခုရှိတာကအဲ့ဒီ hidden issue ပေါ့နော် hidden issue ကကျတော့ဒါ gaming phone တွေမှာဆိုလို့ရှိရင် तू က internal coding fan တွေပါတယ်ပါတယ်ဆိုတော့ဥပမာပြောမယ်ဆိုလို့ရှိရင်ဒီ remedy ဒီ 8 blue plus လို့ဖုန်းမျိုးမှာဆိုရှင် internal coding fan ပါတယ်အဲ့တော့ဒီမှာကကျတော့အဲ့လို coding fan တွေမပါတဲ့အတွက်ကြောင့်မလို့နည်းနည်းတော့ heat ကတော့ပိုတော့တက်တယ်လို့ battery အားစားမှုနှုံးရတယ်နည်းနည်းလေးတော့ပိုပြီးတော့မှများတာကိုတွေ့ရတယ်ပေါ့နော်ဒါပေမဲ့ heat နည်းနည်းပိုပြီးတော့မှတက်တယ်လို့ကျွန်တော်ပြောလိုက်တာကပြင်ပအပူချိန်နဲ့မဆိုင်ဘူးเนาะလက်ရှိပြင်ပအပူချိန်နဲ့ကျွန်တော်တို့က outdoor မှာလာ game ဆော့မယ်ဆိုလို့ရှင်တော့ phone ကတော့တော်တော်လေးကိုပူတယ်အဲ့ဒါလည်းပြောမယ်ဆိုလို့ရှင်တော့ဒီ bay က metal frame နေကြောင်းနေတာပါတာပေါ့เนาะဆိုတော့လက်ရှိပြင်ပအချိန်နေနေကတော့ဒီ Z50 Ultra မပြောပါနဲ့ကြိုက်တဲ့ phone လားဘာပဲတုံးတုံးဒါလက်ရှိကတော့ပူနေတဲ့အနေအထားမှာကျွန်တော်လူတွေတော့မှတိတ်ပြီးတော့မှခံနိုင်တာမဟုတ်ဘူးတော်တော်လေးကိုပူနေတဲ့အနေအထားမျိုးမှာဆိုတော့ပေါ့เนาะ okay အဲ့တော့ overall အနေနဲ့တော့ performance ကတော့ gaming သမားတွေတို့လည်းဒါလုံလောက်တဲ့အထက်ကိုပိုတယ် game ဆော့မယ်ဆိုလို့ရှင်လည်းဒါအဆင်ပြေတဲ့အထက်မှာပါတယ်လို့ပြောလို့ရတယ်ဆက်ပြီးတော့မှဒီ battery life နေလို့ရှိရင်လည်းသူ့မှာက 9000 mAh battery ကို 80W fast charging ဘူးထဲမှာဒါတခါလေးပါပြီးသားပဲပေါ့နော်ဆိုတော့ battery အနေနဲ့တော့ဒါ gaming phone တွေမှာပါတယ်လို့ပြော dual cell battery ပဲမဟုတ်ဘူးတော့ဒါ single cell battery ပဲပေါ့နော် okay အဲ့တော့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဒီ auto charging အနေနဲ့ဆိုလို့ရှိရင်တော့ 80W ဖြစ်တဲ့အကြောင်းမလို့ 0 to 100% ကိုတွင်းမယ်ဆိုလို့ရှိရင်တော့55မိနစ်ဝန်းကျင်တော့သွားတော့တွေ့ရတယ်ပေါ့နော်ကျွန်တော်ဒီ battery life အနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒါ R100 အပြည့်တွင်းထားမယ်ဆိုလို့ရှိရင်ကျွန်တော်ဒါပုံမှန်ပဲသုံးမယ်ဂိမ်းလေးကိုလည်းဒါနည်းနည်းပါးပါးတော့ပဲဆော့မယ်ဆိုလို့ရှိရင်တော့တရခွဲရောက်ထိရောဒါခံနေဆိုတော့ဒါ battery life အနေနဲ့လည်းဒါမဆုံးဘူးလို့ပြောလို့ရတယ်ဗျာ okay ဆိုတော့ကကျွန်တော်တို့နောက်ဆုံးအနေနဲ့ပေါ့နော်ဒီ ZTE Nubia Z50 Ultra လေးရဲ့ပုံစံကဘယ်လိုအနေထားရှိနေဆိုလို့ရှိရင်ခုလိုဒီအနေနဲ့ကဗျာဂိမ်းကိုလည်းဦးစားပေးပြီးတော့မှကိုကဆော့ချင်တယ် gaming performance ကောင်းတဲ့ဖုန်းကိုလည်းကိုကရှာနေတယ်ဒါပေမဲ့ကျွန်တော် gaming phone ရဲ့ look ကိုလည်းမကြိုက်ဘူးပေါ့နော်အဲ့လို trigger တွေဘာတွေလဲကိုက300ရမလို့တဲ့ game မျိုးတွေကိုပဲစော့လင်းရှိတဲ့ဒူဆိုလို့ရှိရင်တော့ဒီ phone ရဲ့ design ကတော်တော်လေးကိုဒါအဆင်ပြေတယ်ထဲမှာပါတယ်လို့ပြောလို့ရတယ်အဲ့ဒီပြုံမှောက်ကိုကကင်မရာနည်းနည်းပို့ပြီးတော့မှကောင်းတာကိုဦးစားပေးပြီးတော့မှလိုချင်တယ်ဆိုလို့ရှိရင်လည်းဒီ phone လေးက okay လို့ပြောနေကျွန်တော်တို့ဒါနောက်ယူမယ်ပြင်ပြကြတော့ again see you again